မနက်ပိုင်းမှာကျွန်တော်ကဖုန်းကြီးစွန့်ခဲ့တယ်ဝါဆိုတင်ကန်းခဲ့တယ်ပြီးရင်ကျွန်တော်တို့အေယုံလာရောက်ကြတယ်ဒီပြိတ္တတွေပေါ့နော်အဲလူလူတရားနာကြတယ်အဲကုသိုလ်ရေးလုပ်တယ်ပေါ့နော်မနက်ပိုင်းအခုဒီညပိုင်းကတော့ကျွန်တော်တို့ထုံးစံတိုင်းပဲဒါလူမှုရေးပေါ့ဗျာလူမှုရေးပွဲပေါ့ဆိုတော့ဒါဟိုမဆုံနာကြတဲ့လူတွေဒီကျွန်တော်မွေးနေ့ပွဲလေးမှာလာဆုံကြမယ်ဆိုတော့ဒါပျော်စရာကောင်းတဲ့ကျွန်တော်ရဲ့မွေးနေ့လေးပါပဲဒီမွေးနေ့ရနေစားပြီးတော့နောက်နှစ်ပေါင်းများစွာဒီမြေပညာလောကမှာလူရှိလူခင်များပြီးတော့အောင်မြင်မှုတွေအများကြီးရနိုင်ပါစေလို့ဆုတောင်းပါတယ်မလာလို့မရဘူးတဲ့အတိတ်ခေါ်ထားတယ်မနေ့ပြန်ကြည့်တွေ့မယ့်အောင်အဲ့ဒါနဲ့လာခဲ့တာအင်ချီတို့ထက်ပို့ကြော်ပြီးတော့လဲအောင်မြင်ပါစေပေါ့နော်အခုဆိုအင်ချီတို့တငယ်ချင်းတွေကိုဒါပေမဲ့နှစ်တည်းအကြာကြီးပြည်သူတွေအရန်ချစ်တဲ့အမှုပညာရှင်တကောင်းတယောက်ဖြစ်ပါစေလို့လဲအင်ချီစုမကောင်းနောက်မေ့ချင်ပါတယ်ကျွန်တော်တို့ချစ်တာချစ်ပြီကျွန်တော်နားမှာပဲနေအဲအိမ်ပြန်ခန်းလည်းမပြန်ဘူးစူတောင်းပေးနေတာတော့တဆင်ချင်းတက်လာပြီးဇွဲနေပါတော့အောင်မြင်ခဲ့သလိုပဲမပေသောအခါမှာမလျှော့သောဇွဲနေအလားမလျှော့သောလုံးလာနေတကယ့်ကိုသတိတရားရှိရှိနဲ့ဆက်ပြီးတော့သွားနိုင်ပါစေနော်ဝင်းနေမှရလည်းမဟုတ်ဘဲနဲ့အမြဲတမ်းဒီလိုဒီလမ်းပေါ်ရှောက်လန်းနိုင်ပါစေလို့ဥွှေရတော့စူတောင်းပေးနေပါမွေးနေ့ရနေပြီတော့ဟာနောက်နေ့မွေးနေ့တိုင်းမွေးနေ့တိုင်းကျော်ရှင်စရာကောင်းတဲ့နေ့တိုင်းဖြတ်သန်းနိုင်ပါစေဒီလိုချင်းအများကြီးရင်းနေပါစေဆုံးနေပါစေနော်ကဲနော်ရင်းနေပါတယ်ရင်းနေပါတယ်ညီလေးအောင်ထက်ဒီမွေးနေ့မှာနောက်နေ့ပေါင်းများစွာသူ့ရဲ့လူဝင်ဆန္ဒရဲ့အားလုံးပြည့်စုံပြီးတော့ကျမ်းမပျော်ရွှင်ပါစေလို့ဆုတောင်းလိုက်ပါတယ်ထဲဒီ20နဲ့3နှစ်နော်ဟိုအဲ့ဒါတည်းတည်းပြော23နှစ်များနေလို့တည်းဒီလေးအောင်ထက်ဒီထက်ပို့ပြီးတော့အောင်မြင်ချမ်းသာအသက်ရှင်ချမ်းသာအများကြီးအများကြီးအများကြီးဘာညာဘာညာဖြစ်ပါစေဘာညာဘာညာပါလေဟောကျွန်တော်အကူကြီးအောင်ထက် Happy Birthday ပါအကူကြီးကျွန်တော်4နှစ်လောက်ကြီးရယ်အဲ့တော့ကျွန်တော်မေးမယ်လေညကျွန်တော်မေးမယ်အခုကတော့ကျွန်တော်လက်ကြီးရဲ့လက်ကြီးရဲ့ကီတာရစ်ကိုအောင်သူရဲ့မွေးနေ့ဆုတောင်းတာဖြစ်ပါတယ်ဟာမစင်းသားတာဟုတ်ရပါပြီပါပြီပါအေတနေ့ကြီးတာလေလေအတိတ်တခုပို့လာပြီပါပဲအဲတခုတာမကပါဘူးတခါလေအဲအဲ့တနေ့တည်းမှာဖြတ်သန်းရတဲ့ပုံစံတွေများရင်များသလိုအတိတ်တွေအများကြီးရပါတယ်အာပြီးတော့ဟိုဆောင်ရွက်ရှောင်ရွက်နေလေအများကြီးသိလာတယ်ကျွန်တော်လည်းမွေးနေ့တူတွေအားလုံးလည်းကျန်းမာပျော်ရွှင်ပြီးတော့သာယာတဲ့မိသားစုဘဝတွေပိုင်ဆိုင်ပါစေလို့တမယအလုပ်တိုင်းအောင်မြင်ပါစေလို့ကျွန်တော်ကဆုတောင်းပေးချင်ပါတယ်လာ
နိုင်ပါသလိုစစ်မောင်တောင်းဝေးပါတယ်ခင်ဗျာ